အားလုံးမင်္ဂလာပါကျမ်းမာရေးပညာပေးဘုရား channel မှာကြိုဆိုပါရစေကျွန်တော်ဟန်ဆိုင်သေးမှတ်မှာကျွန်တော်ဒီနေ့ဝေမျှပေးမယ့်အကြောင်းအရာကတော့ကျွတ်ထိုးခြင်းအကြောင်းမှာလူတိုင်းဟာကျွတ်ထိုးတယ်ဆိုတဲ့ပြဿနာကိုကြုံမှုကြပါလိမ့်မယ်ကျွတ်ထိုးတယ်ဆိုတာကခန္ဓာကိုယ်ရေအုပ်ပိုင်းနဲ့ဝမ်းပိုက်ပိုင်းကိုခြားထားတဲ့ကလန့်ကာကြွက်သားဟာအကြောင်းတစ်ခုခုကြောင့်နှိုးဆွခံရပြီးတော့အလိုလျောက်ကြုံတာဆန့်တာတွေဖြစ်ပေါ်လာလို့ပါအများအားဖြင့်ပြင်ပကလူတွေကိုရုတ်တရက်ရှူသွင်းမိတဲ့အခါကလန့်ပြတ်ကြွက်သားကရုတ်တရက်နှိုးဆွခံရပြီးကျွတ်ထိုးတတ်ပါတယ်ဥပမာဗဒတ်ကြဲဟပြီးရည်တဲ့အခါကျဲလောင်စာစကားပြောတဲ့အခါမှာကျွတ်ထိုးခြင်းကိုဖြစ်ပေါ်စေနိုင်ပါတယ်ကျွန်တော်ကျွတ်ထိုးခြင်းကို hiccup လို့ခေါ်ပါတယ်ကျွတ်ထိုးခြင်းကအသက်အရွယ်မျိုးမှာဖြစ်ပွားနိုင်တဲ့ကျွတ်ထိုးခြင်းအများစုကလူတိုင်းကြုံတွေ့ရနိုင်တဲ့ခဏတာစိတ်ရှုပ်စရာကိစ္စဖြစ်ပါတယ်ဒါပေမဲ့လည်းသူ့လိုပျောက်ကင်းသွားတတ်ပါတယ်ခဏတာကျွတ်ထိုးခြင်းကအကြောင်းရင်းရှာမရတတ်ပါဘူးဒါပေမဲ့တချို့သောအခြေအနေတွေနဲ့ဆက်နေတယ်ဥပမာပြောပြရရင်အရက်လွန်ကြုံတောက်တာကျွန်တော်ရက်တောက်တဲ့ခါမှာဆိုရင်အစာရည်နဲ့ acid တွေပြန်ရှံတက်လာပြီးအစာရည်မျိုးကိုလှုံ့ဆော်ပြီးတော့ကျွတ်ထိုးခြင်းကိုဖြစ်ပေါ်စေနိုင်တယ်ဆေးလိပ်တောက်တာဆေးလိပ်တောက်ခြင်းနဲ့တူလေကိုမျိုးချမီးလို့ကျွတ်ထိုးခြင်းကိုဖြစ်ပေါ်စေတာပါအစာရင်ပွားစေမဲ့အစားအစာတွေစားတာအစားအသောက်တွေကိုနှင်းမြန်စွာစားတာအပူဆက်တွေကိုအမြန်စားတာအပူအေးဆရှိတဲ့ဖြော်ရည်ကိုတန်းတောက်တာအခန်းပူခြင်းရုတ်တရက်ပြောင်းလဲတာဒါအပြင်ဆော်တာပါတဲ့ဖြော်ရည်တွေအစီများတဲ့အစားအစာအနှစ်များတဲ့ဟင်းတွေစားမိတာကကျွတ်ထိုးခြင်းနဲ့ဆက်နေတတ်ပါတယ်ဥပမာငြိုသီးတောင်းအောင်ကြိုက်စားလိုက်ပြီးတော့ဆက်ပြီးတော့ကျွတ်ထိုးတတ်ပါတယ်ဒါအပြင်စိတ်ဖိစီးမှုတွေစိတ်လှုပ်ရှားမှုတွေနဲ့ကြုံတွေ့ရတဲ့ခါမှာလည်းကျွန်တော်တို့ကကျွတ်ထိုးတတ်ပါတယ်ကျွတ်ထိုးခြင်းကတာမန်အားဖြင့်တော့မကြတတ်ဘူးဒါပေမဲ့48နာရီထက်ကြာရင်တော့ယောဂခံရင်းနဲ့ဆက်နေတတ်တယ်ကျွတ်ထိုးခြင်းအများစုကသူ့ဘာသာပျောက်ကွယ်သွားတတ်တယ်ဈေးကမ်းပြပြီးကုသဖို့မလိုအပ်ဘူးကျွတ်ထိုးလာတဲ့အခါမှာအလွယ်တကူလုံးနိုင်မဲ့နည်းလမ်းတချို့ကိုပေါ်ပြပေးလိုက်ပါတယ်နံပါတ်1ရေတောက်ခြင်းရေကိုအသက်မရှူပဲဆက်တိုက်တောက်လိုက်တာကြောင့်ကျွတ်ထိုးတဲ့ဖြစ်စဉ်ကရပ်တန့်သွားနိုင်ပါတယ်ဒါဟာဘာကြောင့်လဲဆိုရင်ရေအေးကအစာအိမ်ကိုကျုံစေတယ်စာအိမ်ကျုံတဲ့အခါမှာဆိုရင်အစာအိမ်ထဲမှာပိုးရှံနေတဲ့လေတွေကထွက်သွားပြီးတော့ကျွတ်ထိုးတာကိုတတ်တာသွားတာဖြစ်ပါတယ်ကျွတ်ထိုးတော့ရေတောက်တဲ့အခါမှာအထူးသတိထားမှရှိပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ကျွတ်ထိုးနေတော့ရေတောက်ရင်ခက်မတင်မဲ့ရေတွေအဆုတ်ထဲကိုရေဝင်ပြီးတော့နောက်ဆက်တွဲဆိုးကျိုးတွေဖြစ်ပေါ်လာနိုင်တယ်ဒါကြောင့်ကျွတ်ထိုးနေစဉ်ရေတောက်တဲ့အခါမှာဆိုကျွန်တော်တို့ကအသက်ရှူအောင်ထားရပါမယ်နောက်နံပါတ်2နီလန်းကတော့အသက်ရှူအောင်ခြင်း9စက္ကန့်လောက်အသက်ပြင်းပြင်းရှူသွင်းပြီးတော့နှာခေါင်းနဲ့ပါးစပ်ကိုပိတ်ပြီးတော့အသက်ရှူအောင်ထားပေးပါဒါဟာဆိုရင်ကျွတ်ထိုးတာကိုရပ်တန့်သွားစေနိုင်ပါတယ်အသက်ရှူအောင်လိုက်တာကြောင့်ကလန့်ကကြွက်သားပြားပြီးတော့ရှည်ထွက်လာတယ်ကလန့်ကကြွက်သားတွေဆွဲဆန့်လိုက်သလိုဖြစ်တဲ့အတွက် relaxation ရရှိပြီးတော့ကျွတ်ထိုးတာကတတ်တာသွားတာဖြစ်ပါတယ်နံပါတ်3ထိတ်လန့်အောင်ပြုလုပ်တာကျွတ်ထိုးနေချိန်မှာဘေးကနေ6လန့်လိုက်တာရုပ်တရက်အံ့ဩစရာတွေ့တာလန့်သွားတာတွေကကျွတ်ထိုးတာကိုရပ်တန့်စေနိုင်ပါတယ်ထိတ်လန့်အောင်ပြုလုပ်ပေးတာကြောင့်ကျွန်တော်တို့အုံနောက်ထဲမှာဆိုရင် adrenaline တွေများစွာထွက်လာပြီးကျွတ်ထိုးတာကိုတတ်တာသွားတာဖြစ်ပါတယ်နံပါတ်4ဘေးကအာရုံကြောကိုလှုပ်တော်ခြင်းရှာကိုပါသက်ပြင်ထုတ်ပြီးလက်နဲ့ဆွဲထားတာမျက်လုံးကိုမှိတ်ထားပြီးမျက်လုံးပေါ်ကနေခက်တတ်တာလေးဖိပေးတာနတန်သီးပေါ့နော်နတန်သီးကိုပုတ်ပေးတာတွေကလည်းတော့ဒီဘေးကအာရုံကြောကိုလှုပ်တော်ပေးပြီးတော့ကလန့်ကကြွက်သားပေါ်မှာဖိအားတက်ရောက်မှုနေပါသွားသေးတယ်ဒါကြောင့်ကျွတ်ထိုးတာကိုတတ်တာခြင်းဖြစ်ပါတယ်နံပါတ်5စက္ကူအိတ်အတွင်းအသက်ရှူသွင်းရှူထုတ်ပြုလုပ်ခြင်းစက္ကူအိတ်တစ်လုံးကိုပါသက်ဝမှာပိတ်ပြီးတော့အသက်ရှူသွင်းရှူထုတ်10ချိန်လုပ်ပါ10ချိန်လုပ်လိုက်တဲ့အကြောင်းကျွန်တော်တို့ကသွေးရင်းကာဗွန်ဒိုင်အောက်ဆိုက်တွေမြင်မာလာပြီးတော့ကျွတ်ထိုးတာရပ်နက်သွားနိုင်ပါတယ်နံပါတ်6လေသေးတောက်ခြင်းမဂနီဆီယမ်ပါဝင်တဲ့လေသေးတောက်ပေးတာကကျွတ်ထိုးတာကိုပျောက်ကင်းစေနိုင်ပါတယ်မဂနီဆီယမ်ကအာရုံရောနှိုးဆွားမှုကိုရောနေစေရာကြောင့်ပါမဂနီဆီယမ်ပါဝင်တဲ့ဆေးနှစ်ပြားကိုဝါးစားပါရေတောက်လိုက်ပါဒါဟာဆိုရင်ကျွတ်ထိုးတာကိုအနှင်မြန်တတ်တာစေနိုင်ပါတယ်နံပါတ်9အချိုစားပါဗဇက်ထဲမှာရှိတဲ့အာရုံရောတွေကအချိုတက်ကိုရရှိတာကြောင့်ကျွတ်ထိုးတာကတတ်တာသွားစေနိုင်ပါတယ်တကြားတစွန်းဒါမှမဟုတ်ရင်ပြားရည်တစွန်းကိုယူပြီးတော့ရှာရင်းမှာတင်ထားပြီးတော့အချိုရတာကိုတဖြည်းဖြည်းခံစားကစားကြည့်ပါဒါဟာကျွတ်ထိုးတာကိုအနှင်မြန်တတ်တာစေနိုင်ပါတယ်နံပါတ်8တံမြာတိကြိုက်ခြင်းကလည်းကျွတ်ထိုးတာကိုတတ်တာစေနိုင်ပါတယ်ကျွတ်ထိုးခြင်းများစုကကျန်းမာရေးပြဿနာကြီးကြီးမားမားဆိုတာထက်စိတ်အာရုံရှုပ်ထွေးစေုံတတ်တာဖြစ်ပါတယ်ဒါကြောင့်ယောဂခံတစ်ခုခုကြောင့်ကြာချွေစာကျွတ်ထိုးနေရမဟုတ်ဘူးဆိုရင်တော့အထက်ပါနီလန်းတွေကတတ်တာစေနိုင်မှာပါယောဂခံတစ်ခုခုကြောင့်ကြာချွေစာကျွတ်ထိုးနေရင်တော့ဖြစ်ပွားနေတဲ့ယောဂကိုကုသရပါမယ်ဥပမာပြောပြရရင်အစာအိမ်နာယောဂကြောင့်ကျွတ်ထိုးနေရဆိုရင်ကျွန်တော်တို့ကဒီအစာအိမ်နာယောဂကိုကုသမှသာကျွတ်ထိုးတာပြောက်မှဖြစ်ပါတယ်တချို့သောကင်ဆာတွေပေါ့ကြံရည်ကျက်ကင်ဆာအစာအိမ်ကင်ဆာအုံနောက်ကင်ဆာတွေဟာလည်းကျွတ်ထိုးခြင်းနဲ့ဆက်နေတတ်တယ်ဒီလိုမျိုးအရာတွေကိုစောစောသိဖို့လိုအပ်တယ်ဒါကြောင့်မလို့ကျွန်တော်ကကျွတ်ထိုးတာက48နာရီထက်ပိုပြီးကြာနေမယ်2ရက်ထက်ပိုပြီးတော့ကြာသွားမယ်ဆိုရင်တော့နီးစပ်ရာဆရာဝန်နဲ့ပြသပြီးတော့ကုသမှုခံယူဖို့လိုအပ်တယ်တိုင်ပင်မယ်ဆွေးနွေးမယ်ယောဂရှာဖို့လိုအပ်ပါတယ်ဒါကြောင့်မလို့48နာရီထက်ကြာရင်တော့မပေါ်စားတဲ့ကြောင့်
သတိပေးရင်ကျွန်တော်ရဲ့ဒီဆောင်းပါကိုဒီနာပဲရိုက်ပါမယ်နောက်တစ်ပတ်မှာလည်းကျွန်တော်ရွေးချယ်ထားတဲ့ဆောင်းပါနဲ့တူပြန်လာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ